Grammar used to ပုံစံ part 3 used to ရဲ့အဓိပ္ပာယ်လေးသားတော်သမီးတို့ပြန်ပြောကြည့်အောင်အလေးထားရှိခဲ့သည်လှုပ်လေးလှုပ်ထားရှိခဲ့သည်ပြန်ပြောအလေးထားရှိခဲ့သည်လှုပ်လေးလှုပ်ထားရှိခဲ့သည် study following examples study လေးလာပါ following up ပါ examples ဥပမာများကို number 3 did you use to travel a lot did care the la the past tense ကိုကိုးစားပြီးတော့ care ဆိုတဲ့အဓိပ္ပာယ်လေးနဲ့ဘာသာပြန်နေမေခွန်းဖြစ်လို့ the la လို့ပြောလိုက်တယ် customer ပါတယ်မေခွန်းဝါကြပုံစံဖြစ်သွားပြီ did care the la you သင်ဟာ used to လှုပ်လေလှုပ်ထရှိ travel ခရီးသွား a lot အများကြီးအဲ့တော့တကြောင်လုံးရဲ့အဓိပ္ပာယ်ပြောရမယ်သင်ဟာခရီးအများကြီးသွားလေသွားထရှိခဲ့သလားတင်ဟာခကြီးအများကြီးသွားလေသွားထရှိခဲ့သလားမေးတဲ့လူကအကြောင်းပြချက်လေးပြတယ် because တော့ကြောင့်အဘဲကြောင့်ဆိုတော့လို့ you travel a lot တင်ဟာ a lot အများကြီး travel ခကြီးသွားလို့တင်ဟာအများကြီးခကြီးသွားနေတာကိုတွေ့လို့မေးကြည့်တာတင်ဟာခကြီးအများကြီးသွားလေသွားထရှိခဲ့သလားခဲ့သလားဆိုဘာနဲ့ပြောလဲ did မေးခွန်းမေးတာပါပါလဲ question mark အဲ့လိုပြောလိုက်တာတော့တချောင်းလေးအတိပေးသည်တင်းသည်ခီးသွားလေးတော်ရရှိခဲ့တလားဘာဖြစ်လို့လဲတင်းသည်ယခုခီးအများကြီးသွားနေတာကိုတွေ့လို့အဲ့လိုပြောအတိတ်ကာလလှုပ်လေးလှုပ်ထရှိခဲ့သလားလို့မေးတာဖြစ်တယ် customer ပါတော့ကြာဘာပုံစံမေးခွန်းဝကြပုံစံပါဝကြပုံစံမေးခွန်းဝကြပုံစံပါပါလို့ customer ပါလို့ဘာနဲ့မေးတယ်လဲ did နဲ့မေးတာ did ရဲ့အတိပေးကတလားခဲ့သလားခဲ့သလားpast tense ဖြစ်နေလို့ did ကိုတိုင်ကပါလဲ past tense အဲ့တော့ past tense အမြင်သုံးပြီးတော့မေးတာဖြစ်တယ် did နဲ့ပဲမေးရမယ်ဒီနေရာမှာ ms or was နဲ့မေးလို့မရဘူး do does မေးလို့မရဘူး has have had မေးလို့မရဘူး can could shall should will would me might must စတဲ့ have been verb တွေနဲ့တခြား auxiliary verb တွေနဲ့မေးလို့မရဘူးဘာနဲ့ပဲမေးရမလဲ did နဲ့ပဲမေးရမယ်ဘာဖြစ်လို့လဲငကို verb တုံးကဆေးလို့စပြီးခေါင်းစဉ်မှာပြေးကြတာ used to d ပါတယ် ed ပါတယ် used to နဲ့ပြောခဲ့တာသူ့ကို verb 1ပြောင်းလိုက်တယ် infinitive ပြောင်းလိုက်တဲ့အခါမှာသူ့ကိုစား past tense အဖြစ်နဲ့ past tense အဖြစ်နဲ့ဘာလို့သုံးရလဲ did ကိုသုံးမိရတယ်ဒါကြောင့်မေးခွန်းဝါကျပုံစံမှာဘာလို့ပဲသုံးရမလဲ did ဆိုတဲ့ past tense ကိုသာအမြဲသုံးရမယ်ဘာလို့သုံးရမလဲ did ဆိုတဲ့ past tense ကိုသာအမြဲသုံးရမယ်ကိုယ်ထည့်ပြရမှာနော်ဒီ did ကတခြားစလုံးထည့်လို့မရဘူးဒီ did ကိုပဲသုံးပြီးတော့ခဲ့သလားလို့မေးရမှာဖြစ်တယ်ပြီးတော့မှအဲ့ဒီ did ရဲ့နောက်မှာ infinitive used to သုံးရတယ် did ရဲ့နောက်မှာ subject တခုအရင်ခံလိုက်ရတယ် you ဆိုတဲ့ subject ခံပြီးတော့မှ infinitive verb ဖြစ်တဲ့ used to အမြင်လိုက်ရမယ် did subject infinitive used to ပြောကြအောင် did subject infinitive used to ဒီမှာကြည့်ပြောမယ် did ပြီးရင်ပါလဲ subject ပြီးရင်ပါလဲ infinitive used to ပြန်ပြောကြအောင် did subject infinitiveused to I mean I'm นะရှေ့ဆုံးက have been verb ပြီးလို့ရှိရင်တခုကြော်လိုက်လို့ရှိရင်ဒါ main verb ဒီအတွဲလိုက်ချက် main verb ပဲ2ရက်ရှေ့ကို2ရက်နောက်ကိုကိုက်ရက်ရှေ့နောက်ကိုက်ရက်က main verb ပဲအတွဲလိုက်သူတို့မှာကိုယ်ပိုင်အဓိပ္ပာယ်တွေရှိတယ် used to အလေးထားရှိတာ travel ခရီးသွားတာဟလားအဲ့တော့ used to အလေးထားရှိသည် travel ခရီးသွားသည်ဒီနဲ့ဆုံးတဲ့ verb တွေဒါကြီးက main verb အတွဲလိုက် have been verb subject main verb စကားအဆုံးမှာ question mark have been verbsubject main verb စကားအဆုံးမှာ question mark မေးခွန်းက question season နဲ့ပုံစံအစီအစဉ်အဲ့ပုံမှာ season ရတယ်အဲ့တော့ did နောက်မှာ subject တခုခံပြီးမှ infinitive ဖြစ်တဲ့ used to ကိုအမြဲလိုက်ပေးရမယ်အဲ do ရဲ့နောက်မှာလည်းဘာလိုက်တာလဲ infinitive ပဲဒါ used to နောက်မှာလည်းဘာလိုက်ရမလဲအဲ့ဒီ infinitive used to နောက်မှာလည်း infinitive verb ဝါမယ်အမြဲလိုက်ရမယ်ဘသူပြောတာလဲ travelused to နောက်မှာလည်းဘာပဲလိုက်ရမလဲ infinitive verb form ပဲလိုက်ရမယ် travel ဆိုဘာလို့ဒီခရီးသွားသည်ဒီ used to လေးအရင်ပဲပြောမယ် ed မပါတော့ဘူး care ဆိုတာမထည့်ဘူး used to အလေးထားရှိသည်လွယ်လွယ်လပ်ထားရှိသည် ed ပိုင်းအလေးထားရှိခဲ့သည်လွယ်လွယ်လပ်ထားရှိခဲ့သည်အခု ed မပါဘူးဘယ်လိုပြောမလဲ used to အလေးထားရှိသည်လွယ်လွယ်လပ်ထားရှိသည် care ဆိုဘယ်ရောက်သွားလဲ did မှာသူက past tense ဖြစ်လို့တဲ့ကြောင့်သူမှာ
ခဲ့သလားဆိုတဲ့အဓိပ္ပာယ်ဒီမှာရှိတယ်အတိတ်ကတော့ခဲ့ဆိုတော့နေမလို့သုံးတော့နော်အဲ့လိုလေးမှန်ရေကောင်းပြီအဲ့ဒီ used to နောက်မှာလိုက်တဲ့ဒီ verb က infinitive တဲ့သူနဲ့ပတ်သက်တဲ့တအားတို့သမီးတို့က verb 1 verb 2 verb 3 verb ing ပြောကြည့်အောင် travel traveled traveled traveling verb ထည့်သွားတယ် TRAVELLED နှလုံးဖြစ်သွားတယ် ဖြစ်လို့လေ L ရဲ့ရှေ့မှာ vowel ပါရင် L ကိုနှလုံးဆင်ရတယ် ဒီမှာ ED I ဆင်ရတယ် L ရဲ့ရှေ့မှာ ဘာ ပါရင်လဲ vowel vowel ဆိုတာ ဘယ် စကလုံးနေလဲ A E I O U အာသံထွက်တဲ့ စကလုံးနေ တရအာသံထွက်တဲ့ စကလုံးနေ vowel sound ထွက်ပြီးတဲ့ စကလုံးနေ အဲ့ဒါ A E I O U ရဲ့ ဘယ် စကလုံးတွေ့လဲ E L ရဲ့ရှေ့မှာ E ကိုတွေ့လို့ L ကိုနှလုံးဆင်ရတယ် ဒီမှာ ED ED I ဆင်ရတယ် ဒီပုံစံလေးလည်းမှတ်ထားနောက်ကျုံလို့ရှင်ဘာဖြစ်လို့နှလုံးဆင့်သွားတာလဲဆိုတာသိအောင်ရမလားကောင်းပြီအဲ့ဒါဆိုဒီပုံစံက customer ပါတယ်ကြဘာပုံစံလဲဝါကျအစုံးမှာ customer ပါရင်မေးခွန်းဝါကျပုံစံမှာပြောကြအောင်ဝါကျအစုံးမှာ customer ပါရင်မေးခွန်းဝါကျပုံစံမှာမေးတဲ့ခါကျလို့ရှင် customer လေးထည့်ရလို့ဒီ did ကပုံကိုထည့်ရမှာပုံကိုမေးခွန်းလုပ်ပေးရမှာဒီ customer ကြီးတော့ပါနေမယ်မေးခွန်း နောက်လာမယ်မေးခွန်းတွေမှာ အခုက example 3 ခုစုံသွားပြီ ရိုးရိုးဝါကျ number 1 ပြီးသွားပြီ အငင်းဝါကျ number 2 ပြီးသွားပြီ အခုမေးခွန်းဖြစ်တဲ့ question number 3 မှာတွေ့ရပြီ နော် question မှာဘာနဲ့မေးလဲ did နဲ့မေးမှာ အငင်းကြတာဘာနဲ့ညင်းမလဲ didn't နဲ့ညင်းမှာ did not နဲ့ညင်းမှာ ရမလား အဲ့လိုမှန်မယ် အဲ့တော့အဓိပ္ပာယ်လေးပြောကြည့်အောင် အရင်က မင်းက travel ခရီးတွေ a lot အများကြီး a lot ရဲ့တွေပါလဲ အများကြီး used to သွားလေ သွားထ ရှိ did က ခဲ့သလား အရင်က မင်းက ခီး အများကြီး သွားလေ သွားထ ရှိခဲ့သလား because you travel a lot မင်းကို ခီး အများကြီး သွားနေလို့ မေးကြည့်တာ ဆိုတော့ စာကြောင်း မျိုးလေးကို ဆရာက တိဆောက်ပေးရမှာ ဖြစ်တယ် okay 1 2 3 examples 3 ခု စုံသွားပြီ လေ့ကျင့်ခန်း စရမယ် အခုပြောပြတာလေးကိုနားလည်မလား လေသွားပြီ လေသွားပြီ လေသွားပြီ